بسم الله الرحمن الرحيم، الحمد لله رب العالمين، والصلاة والسلام على رسول الله وعلى حبيب الله محمد صلى الله عليه وسلم وعلى آله وصحبه أجمعين. أما بعد، شكليزا يودي أدمي باميان نيكو مولوما ميان نيجي نيماني مياني تدامي ميلوك ميان. السلام عليكم ورحمة الله وبركاته. الحمد لله، الحمد لله رب العالمين. كما نمي صلى الله عليه وسلم قو إيمان تاوي يونجي چين الله شمي سيلو دو مورا تما نو دباب شجان كما نمي أمين دو مورا آلون دو دي الله شمي إيمان غان رو أمين دو شجان لأينا چين دو يامي وارتا وين شجان يونجي بي تما نمي صلى الله عليه وسلم قو چكين چين دي چنوري إيمان يأ سيباين تكو پيده ألو نياما يجي دا سيباين يونجي مو يأ سيباين تكو پيده كيدوجان تيني جنرو الحمد لله سيرة الرسول صلى الله عليه وسلم كما نمي صلى الله عليه وسلم يأ التوبة دي ونو سيرة سويدي بيكا الله شمي كا كما نمي صلى الله عليه وسلم أفوام يزيدني كان بيرو كما نمي صلى الله عليه وسلم كو كويلون تيزون لي نيتي تاي او كما نمي صلى الله عليه وسلم يه تتان دشاولون كو لي لاري تي اتي بنيا كو سيرة النبوية الكوري دمو سيرة الرسول صلى الله عليه وسلم كما نمي صلى الله عليه وسلم يتوب دي كنا رضي جنرو إن شاء الله تعالى مولا دعسي زدو تادنا أتويتي زدو تادنا ما جنرو تتوي نتوي شباري سيرة الرسول تتين ينام أبونا رضي جنرو مولا دعسي زدو تادنا أتويتي أكاني كون جنرو ليلا ما بشباري يكاني غابالي سوشي تمانميجي محمد صلى الله عليه وسلم نمي رو اچوني كون رو دچو كون رو ليلا بشباري تمانميجي نمي رو اچو اچو كون رو كون بو اچو كون بو اچو كون بو اچو بنا ارا اوزا بطما ကျွန်တော်တို့ ठी ခဲ့တဲ့သင်္ကန်းစာမှာလေ့လာခဲ့ဒီလိုပဲဘာဖြစ်လို့ဘာအတွက်ကြောင့်ဘာအတွက်ကြောင့်ကျွန်တော်တို့ကစီရတုရ်ရစူလီဆလ္လာလာဟူအလัยဟီဝဆလမ်တမန်တော်မြတ်ကြီးမုဟမ္မဒွန်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့စီရအတ်တောဘတိဘဝဖြစ်စဉ်ကိုဘာဖြစ်လို့လေ့လာရတယ်အဓိကကျွန်တော်တို့လေ့လာရတဲ့ရည်ချက်ဒီကုရ်အန်ကျမ်းတော်မြတ် အာယတူအမိနောအယအဓိကဖြစ်တယ်ဒီအာယတော်ကတော့ဆူရာတူအာလီအီမရွန်အာယတော်33ဆူရာနံပါတ်3အာယတော်33ဖြစ်ပါတယ်ကျွန်တော်ကြည့်ကြရအောင်ဒီအာယတော်မှာအလ္လာဟ်ရှ်မေကပါမိန်တော်မူထားတယ်အာဦဇူဘီလာဟီမီနัชရှိုင်တာနီရ်ရာဂျီ قل إن كنتم تحبون الله فاتبعوني يحببكم الله ويغفر لكم ذنوبكم والله غفور رحيم أدي بيغا قل أو تمنو الله شميغا تمنو محمد صلى الله عليه وسلم مين جارو موني چنپی دے قل اتین پیو لائی با ان كنتم تحبون الله اکے یوی اتین دو دی نودانے چنگاو کنو اکے یوی اتین دو ہا اللہ شمی کو چچا رے اکے اتین دو ہا اللہ شمی کو چچا رے سنو شین فاتبعونی ဓမ္မတော်ဤနောက်ကိုလိုက်ကြတယ်။ဆူရကငါဓမ္မတော်မြတ်အမိန့်ကိုနာခံကြ။ဓမ္မတော်မြတ်ကိုအီမန်တဝယုံကြည်ကြ။ငါဓမ္မတော်မြတ်အမိန့်တော်မူတာကို
လက်ခံယုံကြည်ပြီးလိုက်နာကျင့်တုံးကြဖတ်တဘီဦးအတမန်တော်မြတ်လိတမန်တော်လမ်းစဉ်ကိုလိုက်ကြအဲ့ဒါလို့အတင်းတို့ဟာငါတမန်တော်ဤလမ်းစဉ်ကိုလိုက်မယ်ယုံကြည်မယ်အမိန်နာခံမယ်လမ်းစဉ်လိုက်နာမယ်ဆိုလို့ရှိရင်ယူဟဘီဘီကုမူလာဟူအလ္လာဟူရှိမကအတင်းတို့ကိုချစ်တော်မူလိုက်မယ်တဲ့အပတိတမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်ဤလမ်းစဉ်ကိုတမန်တော်မြတ်ကိုယုံကြည်မယ်အမိန်နာခံမယ်လိုက်နာကျင့်တုံးတယ်ဆိုလို့ရှိရင်အလ္လာဟ်ရှိမဲကအသင်တို့ကိုချစ်လိမ့်မယ်ကျွန်တော်ကိုချစ်လိမ့်မယ်ဝါယောဖီရလကုမ်ဇူနူဘကုမ်တို့တမကအလ္လာဟ်ရှိမဲကအသင်တို့ရဲ့ပြစ်မှုတွေကိုလည်းခွင့်လွှတ်တော်မူအောင်ပါဟောအလ္လာဟ်ရှိမဲရဲ့အချစ်ရခြင်းနဲ့အလ္လာဟ်ရှိမဲ၏ပြစ်မှုများကိုခွင့်လွှတ်မှုကိုရခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဒီအရာတော်ရကျွန်တော်ဗာသိရှိရတယ်ကိုဆရာတခင်ရဲ့အမိန့်ကိုနာခံရမှာလားတမန်တော်မြတ်ရဲ့အမိန့်နာခံရမှာလားဘယ်လူပုဂ္ဂိုလ်တယောက်ရဲ့အမိန့်နာခံရမှာလားတမဟုရဆူလ္လာဟ်အလ္လာဟူရှိမဲတမန်တော်ကိုနာခံရမှာလားဒီလင်းကျွန်တော်တို့ပေါ်လွင်သင်ရှားစွာသိရှိရတယ်နော်တမန်တော်မြတ်ကိုယုံကြည်အမိန့်နာခံရမှာဖြစ်တယ်ဝလ္လာဟူဂဖူရရဟီမ်အလ္လာဟူရှိမဲဒီတဲ့အလွန်များမှခွင့်လွှတ်တနာတော်မူတော်ရှင်အလွန်များမှကျင့်တော်မူတော်ရှင်ဖြစ်တယ်ဆလဗီဒိုအိုင်ရော30နှစ်မှာလေအလ္လာဟ်ရှိမဲကကူလ်အတ်ဟီအလ္လာဟ်ဝါရာဆူလ်တင်ပြောလိုက်တင်တို့ဒီတမန်တော်ရဲ့အမိန့်နဲ့အလ္လာဟ်ရှိမဲအမိန့်ကိုနားခံကြအဲ့တော့ဒီနေ့ကျွန်တော်တို့စီရောတူရာဆူလ်ဆလ္လာလဟူအလัยဟီဝဆလမ်တမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်စီရာအထုပ်ပတိကိုသင်ယူလေ့လာရတာဒီဖြစ်လို့လေတမန်တော်မြတ်ကိုတိမှကျွန်တော်တို့ကအမိန့်နာခံနိုင်မယ်မှန်ကန်စွာအမိန့်နာခံတဲ့လူများဖြစ်မယ်တမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်ကိုတိနာလေမှတမန်တော်မြတ်ဘဝကိုတိရှိမှကျွန်တော်တို့ကတမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်ကိုမှန်ကန်စွာချစ်နိုင်မယ်မှန်ကန်စွာနောက်လိုက်နိုင်မယ်မင်္ဂလာစွာယုံကြည်နိုင်မှာဖြစ်တည်အတွက်ကျွန်တော်တို့ဒီစီရောတူရောဆူဆလ္လာလဟူအလัยဟီဝဆလမ်ကိုလေ့လာရခြင်းဖြစ်တယ်။ဒါတော့ကောင်းပြီဒီနေ့ကျွန်တော်ရဲ့ကောင်းစဉ်ကတမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်ရဲ့နာမည်တော်ချို့နဲ့ခုံပွဲအချို့ကိုကျွန်တော်လေ့လာမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့အများသိရှိတာကတော့လာအီလာဟိုင်းလလာဟူမုဟမ္မဒွန်ရာဆူလူလာဟ်တမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်ကမုဟမ္မဒ်ဆိုတဲ့ဆလ္လာလဟူအလัยဟီဝဆလမ်မုဟမ္မဒ်မုဟမ္မဒွန်ဆိုတဲ့နာမည်နဲ့ကြော်ကြားတယ်ပေါ့နော်အဲ့တော့တမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်ကအမှန်မှာဒီမုဟမ္မဒွန်ဆိုတဲ့နာမည်တခုတည်းမကနာမည်ဒီအခြားမုဟမ္မဒ်မှာလွဲအခြားသောနာမည်များလည်းရှိပါလေနာမည်တခုတည်းမကရှိတယ်ရှိချင်းဆိုတာကတမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်ရဲ့ကြီးကျယ်မှုအစင်တန်မြင်မာမှုတမန်တော်မြတ်ရဲ့ကျင့်စာရိတ္တကောင်းမှုကိုညွှန်ပြနေတာဖြစ်တယ်အဲတော့တမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်ရဲ့အကျော်ကြားဆုံးနာမည်ကတော့မုဟမ္မဒ်နဲ့အဟမဒ်မုဟမ္မဒ်ကတော့ကြော်ကြဆုံးပေါ့နော်မုဟမ္မဒ်ကကြော်ကြဆုံးဖြစ်တယ်အဲ့တော့ဒီမုဟမ္မဒ်မုဟမ္မဒ်ဆိုရယ်ဆလ္လာလဟူအလัยဟီဝဆလမ်အဲ့တော့ကျွန်တော်တို့မုဟမ္မဒ်တမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်နာမည်ချိုင်းကျွန်တော်ကဆလ္လာလဟူအလัยဟီဝဆလမ်အလ္လာဟ်ရှိမဲတမန်တော်အပေါ်တို့ငြိမ်းချမ်းမေတ္တာပို့တာတော်မူပါတော်လို့ပါဖြစ်လို့လေဆိုလို့ရှိရင်တမန်တော်မြတ်ကကျွန်တော်တို့အတွက်ဒီလောကီနောင်သေးပြီးတဲ့နောက်လောကုတ္တရာနဘဝလုံးမှာတရားလမ်းမှန်လို့ရဖို့အောင်မြင်တဲ့ပန်းတိုင်းအလ္လာဟ်ရှိမဲရဟမတ်ကိူနာရောချီးမြှင့်ခြင်းခံရဖို့ဂျန္နာတို့ဝင်ရောက်ရဖို့ရအတွက်တန်ပြတမန်တော်ဖြစ်တယ်ကျွန်တော်ကဒီတမန်တော်ကိုချစ်မှချစ်ခင်မှချင်းမြေနိုးမှာကျွန်တော်ရဲ့အီမန်ကလည်းပြည့်စုံမှာအီမန်ကလည်းမင်္ဂလာနေမှာအဲ့တော့ဒီတမန်တော်ရဲ့နာမည်ကိုမုဟမ္မဒ်လို့ကြားလို့ရှိရင်ကျွန်တော်ကအနည်းဆုံးတူဆုံး
صلوات ميتا بودا صلى الله عليه وسلم كوجنرو تو ابيو اما بيدي صلوات ميتا بو امي ابو رو دوغا بخيل البخيل تمنميغا نا يي نا تمنو اي امي كو جا با ليني ميتا ما بو دو دوري دي كسيني تندو دو دوري دي كروميغا حديث ما مينو دي البخيل من ذكرت عنده فلم يصلي علي هذا نامي ตุธรรมาพอปะจินคันบาลิยะเนี่ยภิญตุอะตมะนุเมยเยนามิโกจาบาลิยะเนี่ยฟะลัมยุศอลลีอะลัยยะงากูรุเมอบอดุเมตตามะปูตะรอดูดีอัลบะคีลูเดซินดีกะซีเนรอดูဖြစ်တယ် كسينة تندو لدو بخي بخي نو حديث وتبو ما قرمي صلى الله عليه وسلم اگا جنوبو تمانو مي ابو ما صلوات ميتا بودا بو دو اتو دمي جومو آنيم ميو ميازوا صلوات ميتا بودا مي سلوشن قيامني ما تمانو مي جاوي ادنا كان بيجينغو تشيمينجين كان بيسوني لو لي مين جارو مو داري تو ده جاو دي نيا ما محمد لو جاين جنرو صلى الله عليه وسلم دي تو علي ميت علي بو داري نو صلى الله عليه وسلم صلى الله زرا الله شمني صلوات ميت ابو دارو مو با عليه تو بوم تمام نو ميا بوم ابو نو وسلم نينشان شين بوتا رومبا ميتا نينشان شين بون تمانمي بون كانيون بازيل تيبي يعني نو تمانمي محمد صلى الله عليه وسلم محمد وشالو شين جنودي صلى الله عليه وسلم يوسف وبيما ميزاباني ارودي محمد سورنامي صلى الله عليه وسلم بدوغا مي بيك ادلي تمانومي يفاكين ينميغا عبد الله تمانومي جي صلى الله عليه وسلم اي فاكين ابيناميغا عبد الله عبد الله ဖြစ်တယ် تابيمي تمانومي صلى الله عليه وسلم مموئكين ما بي فاكين ဆုံးသွားရှ فاكين ဆုံးသွားခဲ့တယ် تمانومي مويလာတဲ့အခါမှာ صلى الله عليه وسلم فاكين مشيو အဲ့ဒါကြောင့်မို့ تمانومي ယတိမ် ဖြစ်နေ مويပွားလာ ယတိမ် ဆိုတာ اسلام ဓာတ်တော်မှာ ယတိမ် ကလေးဒီ မိဘငယ် မိဘမဲ့ ကလေး မဟုတ်ဘူး နော် တော့ ပြန်ပြောမယ် နော် ယတိမ် ဆိုတာက မိဘမဲ့ မဟုတ်ဘူး အမေနဲ့ မဆိုင်ဘူး မိခင်နဲ့ မဆိုင်ဘူး اسلام ဓာတ်တော်မှာ အဖေနဲ့ ပဲ ဆိုင်တယ် ဖခင်နဲ့ ပဲ ဆိုင်တယ် အဲ့တော့ ဘသူက ယတိမ် လဲ اليتيم من مات ابوه قبل بلوغه كلي تياو تا بي بي تمي بي بي كلي ငယ် تا بي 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 كلي مي كلي ငယ် تمي بي بي ايوه مياو مي ابي تي زون دوا رو كلي دي يتيم بي اوكي نو رو يتيم سورا كا ايوه مياو مي تو مو مموي بوا مي مموي بوامي دومو ايوه موي بوامي دو ايوه مياو كين ابي تيزون كي دو كلي تو يبي تيزون باري كلي يا يتيم بي امي نمو سايم بو امي غا شيني دو نالي نو ارو مي بامي مهو بو اسلام جا روما تاكو جنو تري تبو باو نالي بو تري شي بو يجي دي بفلو لسو شي يتيم نمو پتر دي تيتا اوبري دي شي يتيم سورا بدو لے تيزي دي شا تيما جنو غا تو اوبري ناكو مانگان زوا အဝင်ချင်းချိန်တိုင်းကြမှာဖြစ်တယ်အဲ့တော့ကောင်းပြီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့အဖေဖြစ်သူဖခင်အဗ္ဒူလ္လာဟ်ကတည်ဆုံးပြီးတဲ့နောက်မှာတမန်တော်မြတ်အမေကအာမီနာအာမီနာအာမီနာတခင်မကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုဖွားမြင်ခဲ့ဖွားမြင်ခဲ့တယ်ဖွားမြင်ခြင်းမှာပဲကားကလေးကို ويبيرو ابو بدو زي طوال ابو ابي ابي ابو عبد المطلب عبد المطلب
စီကိုအဖိုးစီခေါ်သွားတယ်တင်းကောင်းတော့ပြေးတယ်ပေါ့နော်ဒါလေးရတော့အဲ့တော့အဖိုးအဗ်ဒူလ်မူတာလင်ကအလုံးရမှာပျော်ရွှင်ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့မီးလေးတယောက်ရတော့အဲ့ဒီမီးလေးကိုပွေးပြီးတော့ကာဘာကျောင်းထဲကိုခေါ်သွားပြီးအလ္လာဟ်ရှိမေကိုချီးမွမ်းနေကျေးဇူးတင်နေသူပဲအဖိုးဖြစ်သူအဗ်ဒူလ်မူတာလီဘီကပဲတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုဖခင်အဒီအဖိုးကဘောနမိုဟမ်မဒွန်ဆိုပြီးတော့နာမည်မဲ့ပေးခဲ့တယ်မိုဟမ်မဒွန်ဆလ္လာလာဟူအလัยဟီဝဆလမ်မိုဟမ်မဒွန်သူအမဲ့ပေးခဲ့ရလေအဖိုးအဖေရဲ့အဖေအဖိုးအဗ်ဒူလ်မူတလီဘီအဖိုးကနှမျိုးရှိတာဟုတ်နော်အမေရဲ့အဖေလည်းအဖိုးလीနော်အဖေရဲ့အဖေလည်းအဖိုးဟိုကအဖေရဲ့အဖေဖခင်ရဲ့ဖခင်ပေါ့နော်အဗ်ဒူလ်မူတလီဘီအဖိုးကဒီမှာနာမည်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ကိုမိုဟမ်မဒူဆိုတဲ့နာမည်မဲ့ခေါ်ပြီးခဲ့နာမည်ပေးခဲ့တယ်တဲ့မိုဟမ်မဒူရဲ့အဓိပ္ပာယ်ကချီးမွမ်းတော်သူချီးမွမ်းခြင်းခံရသူလေအဓိပ္ပာယ်ရနော်အလ္လာဟ်ရှိမေကိုချီးမွမ်းတော်သူချီးမွမ်းခြင်းခံလူသားတွေရဲ့ချီးမွမ်းခြင်းခံသူအလ္လာဟ်ရှိမေချီးမွမ်းခြင်းခံသူအဲ့တော့မိုဟမ်မဒ်ကတော့အကျော်ကြားဆုံးနာမည်ပေါ့နော်အဲ့ဒါမှလွဲ့ရေတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်အထမနောက်နာမည်တစ်ခုရှိတယ်အာဟ်မဒ်အာဟ်မဒ်ကုရ်အန်ကျမ်းတော်မြတ်မှာမိုဟမ်မဒ်လည်းပါတယ်အာဟ်မဒ်လည်းပါတယ်နော်မိုဟမ်မဒ်ဥပမာကျွန်တော်ဆူရတ်အာလီမရွန်အာယတ144မှာအလ္လာဟ်ရှိမေကမိန်တော်မူတယ်ဝါမန်မုဟမ်မဒ်အီလာရာဆူလုန်ကဒ်ခလတ်မင်ကဘလီဟီရူဆူလ်ရောတရား144ဆူရတ်အာလီမရွန်ဆူရနဘတ်တောင်းနော်အာလီမရွန်ဆူရနဘတ်တောင်းအာယတ်144 الله شمعك وما محمد نو محمد زبير الله شمعك من أمول سورة آل عمران آيات 144 وما محمد تو محمد إلا رسول تمان دو تبعد عبشت تمان نمي محمد صلى الله عليه وسلم الله شمعك တမန်တော်ဖြစ်ကြောင့်အတီးပြူတာဒီအာရတော်မှာဝမမုဟမ္မဒွန်အီလာရာဆူလ်မုဟမ္မဒ်ဆိုတဲ့ပုဂ္ဂိုလ်ဒီအလ္လာဟ်ရှိမေကဆလ္လာလာဟူအလัยဟီဝဆလမ်အီလာရာဆူလ်တမန်တော်လားဖြစ်တယ်တဲ့ကဒ်ခလတ်မင်ကဘလီဟီရာဆူလ်သူရဲ့အရင်မှာရှိခဲ့တဲ့တမန်တော်များဒီလည်းတည်ဆုံးခဲ့ကြတယ်တမန်တော်များအရင်မှာရှိခဲ့တဲ့အီဆာအလัยဆလမ်موسیٰ علیہ السلام یوسف داود ایوب زکریہ ابراہیم یعقوب دا آدم علیہ السلام ادریس موسیٰ علیہ السلام علیہ السلام ادھی تمانو ریلے آلوں ہاں کوئی لون تیزوں کھے جا رہے اللہ شمی گو رہا ہے میلو مولے پھر دینی آمالے تمانو میں لیے تنی کوئی لون تیزوں ہاں میں سورا گو اللہ شمی گا افا امات اکی تی تمانو محمد تیزوں کھے میں အောကူတီလာတမို့တက်ဖြတ်ချင်းခါမယ်ဆိုလို့ရှိရင်အင်ကလဘတုမအလာအကဘီကုမတင်လို့ဒီအစ္စလာမ်ကိုပြည့်ပြည့်ပြီအလ္လာဟ်ရှိမေအာတူဒီကိုကွယ်ခောက်ကိုကွယ်မှုကိုပြည့်ပြည့်ဆွတ်လို့ပြီးတော့အလ္လာဟ်ရှိမေကိုတူပါနိုင်ရှင်တဲ့သာသနာတို့ကူးပြောင်းသွားကြမှာလားတဲ့နောက်လဲသွားကြမှာလားနော်အလ္လာဟ်ရှိမေကအဲ့လိုမင်းကြတော်မူတယ်အဲ့တော့ဒီအဓိကကကျွန်တော်ဒီအားရတော်မှာတမန်တော်မြတ်မုဟမ္မဒ်လို့နော်မုဟမ္မဒ်ဆိုတဲ့နာမည်ပါတယ်အဲ့တော့မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလမ်ဒီလေတနည်းနော်ကွယ်လွန်သေးဆုံးတွားခဲ့ပြီးဆိုတော့ကျွန်တော်တို့ကကုရ်အန်ကျမ်းစာမှာဖတ်ရှိတယ်ဟဲ့လားအဲ့တော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ကြော်ကြားတဲ့နာမည်ကတော့မုဟမ္မဒ်နော်ဒီအာရတော့အတိလေးဖတ်ရှိတယ်အဲ့တော့တမန်တော်မြတ်ဤနာမည်များထက်ကတခုဖြစ်တာကတခုနောက်တစ်ခုကပါလဲဆိုလို့ရှိရင်احمد احمد تمنوميه نامي گا نو بو احمد احمد لکوران جانو نمیلما پارے سورۃ الصفی
อายะห์ 6 มาตะมานุเมนามีดิอะห์มัดุเลนามีตวินเนนามีตะมานุเมนามีบาเวอะห์มัดเอรอซูเราะตุซอฟอายะห์ 6 มาอัลเลาะห์ชะเมกาอีซาอะลัยฮิสสลามเปียวดากูเนปะตัดบิอัลเลาะห์ชะเมกาเมนอูมูเดะ وَإِذْ قَالَ عِيسَى ابْنُ مَرْيَمَ يَا بَنِي إِسْرَائِيلَ إِنِّي رَسُولُ اللَّهِ إِلَيْكُمْ مُصَدِّقًا لِمَا بَيْنَ يَدَيَّ مِنَ التَّوْرَاةِ وَمُبَشِّرًا بِرَسُولٍ يَأْتِي مِن بَعْدِي اسْمُهُ أَحْمَدُ ဒီဘက်ကထုတ်ပြန်တဲ့အတင်တရိယာပါသူရှင်ကိုတရိယာအီဆာတမန်တော်အီဆာနော်မာရီယမ်တခင်မရဲ့သားအီဆာအလัยဟီမစလမ်ကသူကအဲ့လိုပြောခဲ့တယ်အိုဘနီအစ္စရာအီးဘနီအစ္စရာအီးသားစီမိစေလို့ယုံနေဝင်တော့အင်နီရာဆူလူလာဟီအလัยကုမောချာကျွန်တော်ဒီတဲ့အတင်တို့ထံတို့ရောက်ရှိလာတဲ့အလ္လာဟူရှင်မဲ့ဆေလို့တော့တမန်တော်ဖြစ်တယ်မူဆဒီကာလီမာဘိုင်နာယဒိယမီနတ်တောရာ ကျွန်တော်ရဲ့အရှင်ကျွန်တော်ရဲ့အရင်မှာအလ္လာဟ်ရှင်ပို့ချပေးခဲ့တဲ့တောရာကျမ်းမှန်ကန်ကြောင်းကိုလည်းထောက်ခံတဲ့အနေနဲ့ရောက်လာတယ်တဲ့ပြီးတော့ဝါမူဘရှီရွန်ဘီရာဆူလင်ကျွန်တော်ရဲ့နောက်လာမယ့်တမန်တော်တပါးကိုလည်းအသင်တို့ကိုကောင်းချီးမင်္ဂလာတည်တင်းကောင်းပေးဖို့အတွက်ရောက်ရှိလာတယ်ကျွန်တော်ရဲ့နောက်မှာမင်ဘဒီဟွန်းကျွန်တော်ရဲ့နောက်မှာရောက်လာမယ့်ပွင့်ပေါ်မယ့်တမန်တော်
ကိုအလ္လာဟ်ရှ်မေကမှတ်တမ်းတင်တော်မူတာပါတယ်ဒီအာယတ်တော်မှာစူရာတုဆော့ဖ်အာယတ်တော်6နော်အဲ့တော့စူရာတုဆော့ဖ်အာယတ်တော်6အဲ့ဒါလိုပဲဒါကတော့ကုရ်အန်ကျမ်းတော်မြေထဲမှာလာရှိတဲ့တမန်တော်မြေနာမည်မုဟမ္မဒ်အဟမဒ်နော်ဆလ္လာလာဟူအလัยဟီဝဆလမ်ပြီးတော့ဟာဒီသ်တော်မှာဘူခါရီကျမ်းတော်မြေထဲမှာတမန်တော်မြေဆလ္လာလာဟူအလัยဟီဝဆလမ်ရဲ့နာမည်ကအလ်မာဟီမာဟီလာတမန်တော်မြေနာမည်ပဲနော်ဒီဘူခါရီကျမ်းတော်မြေထဲမှာဟာဒီသ်တော်တပုတ်မှာကိုရိုမြကမိန်တော်မူတဲ့ဆလ္လာလာဟူအလัยဟီဝဆလမ်ဂျူဘိုင်ဘီမုတ်ဝီမ်ရာဒီအလ္လာဟူအန်ဟူကဆင်ပြန်နေأن النبي صلى الله عليه وسلم قال كما نمى صلى الله عليه وسلم مينو مغير لي خمسة أسماء نتما نم تما نمي ناكو شير تما نمى قرورا بيو بيارا نو အတမန်တော်မှာနာမည်၅ခုရှိတယ်တဲ့အနာမုဟမ္မဒွန်အတမန်တော်မုဟမ္မဒ်ဖြစ်တယ်ဝအဟမဒ်အဟမဒ်ဒီနှစ်ခုကကုရ်အန်ကျမ်းတော်မှာလည်းပါတယ်နော်ခုနလေ့လာခဲ့တယ်ဝအနလ်မာဟီဒ်အလ်မာဟီလတမန်တော်မှာနာမည်ပဲအလ်မာဟီအသေးပဲပါလေတမန်တော်မှာကုရ်အန်ရှင်းပြတော်မူထားတယ်အလ်လဒီယမ်ဟူလ္လာဟူဘီဟီလ်ကုဖရာအလ်လဒီယမ်ဟူလ္လာဟူဘီဟီလ်ကုဖရာညင်းပယ်ခြင်းမယုံကြည်ညင်းပယ်ခြင်းကိုပယ်ဖြဲ့တော်တူလို့အဓိပ္ပာယ်ရတယ်အလ်မာဟီဆိုတာအတမန်တော်မြတ်နာမည်ပဲအလ်မာဟီနော်အလ်မာဟီအလ်မာဟီဆိုတာကပယ်ဖြဲ့တော်တူအခုပယ်ဖြဲ့တာလဲအလ်ကူဖရာညင်းပယ်ခြင်းမယုံကြည်ညင်းပယ်ခြင်းကိုပယ်ဖြဲ့တူတဲ့အဓိပ္ပာယ်ကဒါတမန်တော်မြတ်နာမည်ပဲနောက်တစ်ခုတမန်တော်မြတ်နာမည်ကဝအနလ်ဟာရှီဟူတဲ့ငါတမန်တော်မြတ်နာမည်ဒီအလ်ဟာရှီရ်လေဖြစ်တယ်တဲ့အလ်ဟာရှီရ်ဆိုလိုတာကအလ်လဒီယူဟ်ရှာရူနာစူအလာကဒမိုင်လူသားတွေဟာငါတမန်တော်မြတ်ဆေးလွတ်ခြင်းခံရပြီးတဲ့နောက်မှာဆိုလို့ရှိရင်တမန်တော်တက်လာဖို့မရှိတော့ဘူးဟွန်းငါတမန်တော်မြတ်ပြီးလို့ရှိရင်တို့ကဆုယုံခြင်းခံရလိမ့်မယ်ကိယာမတ်နေ့မှာဆုယုံခြင်းခံရလိမ့်မယ်အဲ့ဒါအလ်ဟာရှီလို့လေးပဲရတယ်အဲ့ငါတမန်တော်မြတ်ပွင့်ပေါ်ပြီးတဲ့နောက်ပိုင်းမှာအားလုံးတို့ဒီငါတမန်တော်မြတ်ရဲ့ခြေတော့နာမအာနုစုယုံကြလိမ့်မယ်ဆိုတဲ့တဘောအလ်ဟာရှီရ်နော်အလ်ဟာရှီရ်လက်မနုဘေတဘီဘေနော်နောက်တစ်ခုကအလ်အာတီဘူအလ်အာတီဘအလ်အာတီဘဒါတမနုမေနမီဘေဒီဟာဒီသ်တော်မှာအလ်အာတီဘရဲ့အဓိပ္ပာယ်က
الذي ليس بعده نبي توي نو ما نو تمام نو بوين بو مشي رو سورة كا نو سو تمام نو العاقب وبينا دي مين عاقو وها تمام نو مي نمي ميا بشدي رو تتشا ما نو نمي دوكو المتوكل تمام نو مي نمي المتوكل المتوكل لتمام نو مي نمي بي نو تتطور جانا ما باري المقفي نبي التوبة نبي الرحمة نبي الملحمة هذه أعلم لتمنى من نمي بنو إرجعنا محمد وجو جازم بيرو أحمد الماحي الحاشر العاقب المتوكل المقفي نبي التوبة نبي الرحمة نبي الملحمة kali alon wa tamanu me ye name mya phit de tamanu me ye goun bwe a chu ga hm tamanu me ye goun bwe a chu ga chano chi ja yaung number 1 ga al amin al amin yuda phyaung ma do du tamanu me ye goun bwe makama ni sin ga tamanu me sallallahu alaihi wasallam ye bwa ma be do ma ညာမှုဒါတဲ့ပြောလူမှုဒါလီစဲကြံစီပြီးပြောတဲ့စကားတမန်တော်မြတ်ကဘယ်တော့မှမပြောခဲ့ဘူးတင်ညာတဲ့စကားတစ္ဆာတမာဒီရှိဒီအတွက်မကာမြို့မှာအလ်အမီန်အလ်အမီန်အမာနာတစ္ဆာတမာဒီရှိတော်သူအဖြစ်နဲ့ကြော်ကြားခဲ့တယ်ဒါတမန်တော်မြတ်ကုံွယ်လူတူတယောက်ဟာတမန်တော်မြတ်ထာမာကေပစ္စည်းတစ်ခုခုအပ်နေလို့ရှိရင်တမန်တော်မြတ်ကအဲ့ဒီပစ္စည်းကိုကာကွယ်ပေးတာလာချီနော်တစ္ဆာဓမ္မာတိရှိပါတယ်ကာကွယ်ဆောင်းလျှောက်ပေးထိန်းသိမ်းပေးသည့်အတွက်နာမည်ကျော်ကြားတယ်ဂုံပွဲတကူအလ်အမီန်အစ်ဆာဒီကူလ်အမီန်အစ်ဆာဒီကူယူဒါဖြောင်းမဲ့တူဆိုပြီးတော့လဲနာမည်ကျော်ကြားတယ်ဓမ္မနမကနော်ဂုံပုတ်ကအဲ့ဒါလိုပဲဒီအလ်အမီန်မှာလို့ဓမ္မနမရဲ့ဂုံပုတ်များတဲ့ကအလ်မုခ်တာရ်المختار كما نما كومبو كومبو المختار زراغا في تشي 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 كان يادو المصطفى ليه في تشي تشي كان يادو دا تما نما كومبو بي الشفيع كما نما تما نما كومبو المشفع كما نما كومبو كومبو الصادق يودا دولو المصدوق يونجي تشي كان يادو دا تو دا دي اعلوم بي တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့ကုန်ပုံများဖြစ်တယ်။ဟမ်အဲ့တော့အဲ့ဒါကြောင့်မလို့ကျွန်တော်ကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့စီရာအတ္ထုပတိကိုလေ့လာရခြင်းဖြစ်တယ်။တို့မှကျွန်တော်ကတမန်တော်မြတ်ကိုသိရှိမှမမှန်ကန်ကန်သိသိကျကျသိရှိမှတမန်တော်မြတ်ကိုမမှန်ကန်ကန်နဲ့ယမန်ကန်စွာကျွန်တော်ယုံကြည်နိုင်မယ်။တမန်တော်မြတ်ကိုမှန်ကန်စွာချစ်ခင်မြင်လို့နိုင်မယ်။တမန်တော်မြတ်နောက်ကိုမှန်ကန်စွာလိုက်နိုင်နော်လိုက်နာချစ်လုံးနိုင်မယ်တမန်တော်မြတ်အမိန်တော်များကိုအဲ့တော့ကောင်းပြီဒါတမန်တော်မြတ်နာမည်များနဲ့ပတ်သက်တာနောက်အကြောင်းအရာတစ်ခုကဒီနေ့ကျွန်တော်တင်ခန်းစာအုပ်မှာမက္ကာမြို့မှာနော်တမန်တော်မြတ်ရဲ့ညံအမျိုးမြင်မြင့်မာတဲ့ကြီးမားမှုအလောရှမေချင်းမင်ပေးရထားတဲ့တမန်တော်မြတ်ရဲ့ညံအမျိုးမြင်ဘယ်လောက်ကောင်းနေဆိုလို့ရှိရင်ဘယ်လောက်ကောင်းမှုနေလဲဆိုလို့ရှိရင်ဒီကာဘာကျောင်းတော်ဒီကာဘာကျောင်းတော်ကိုအလ်မလာအီကာတို့ကောင်းကင်တမန်များကပထမဆုံးစောင့်ခဲ့တဲ့ပုံပုံပဲနော်မလာအီကာကောင်းကင်တမန်များကမိုးကောင်းကင်ကနေဆင်းလာပြီးတော့ကာဘာကျောင်းတော်ကိုစောင့်ခဲ့တာအိုးနှစ်ပေါင်းရှိဝါလာဟူအာလမ်အလ္လာဟ်ရှ်မေတီတော်မူဆုံးဘလောက်ဘယ်နှစ်ပေါင်းဘလောက်အရင်ရတယ်နော်ကျွန်တော်လူသားတွေဘယ်မှမသိအတိအကျနှစ်ပေါင်းများစွာအရင်ကအလ္လာဟ်ရှ်မေကမလာအီကာကောင်းကင်တမန်များမိန့်တော်မူပြီးကာဘာကျောင်းတော်စောင့်ခဲ့စောင့်ဖို့ရတယ်မိန့်ပေးခဲ့တယ်သူတို့စောင့်ခဲ့ကြတယ်လေတိုင်မိုးရွာနေဘူးနဲ့ဆိုတော့အကာပါရဲ့ဥဒ္ဒတိုင်းကပြိုပြက်ယူယွန်းလာကနိနိကကာလာကြာလာတဲ့အမြပေါ့နော်မိုးရွာတယ်နေတိုက်တယ်လေတိုက်တယ်နေဘူးလဲဆိုတော့ကြာတော့ပြည့်စည်တာပေါ့နော်အဲ့လိုပဲတမန်တော်မြတ်ခင်မှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်တမန်တော်မဖြစ်မီတမန်တော်မြတ်ကတမန်တော်ဖြစ်တဲ့အသက်40မှာတမန်တော်ဘွဲ့ချီးမြှင့်ခြင်းကြတယ်အသက်40မတိုင်မီမက္ကာမြို့မှာရေလွှမ်းမှုတစ်ခုဖြစ်ခဲ့တယ်ဖ
ဖယဒွန်ရေကြီးပြီးတော့ရေလွှမ်းမှုမှုဖြစ်တော့ကာဘာကျောင်းတော်ရဲ့ဥဒ္ဒတိုင်းတွေဟာရေနဲ့မျောပါတော့ပြီးပျက်စီးယွင်းသွားတာပေါ့နော်အဲ့တော့အဲ့ဒီအချိန်ကကာဘာကျောင်းတော်မှာရှိတဲ့အာရဗ်မျိုးနွယ်တွေကိုရိုက်စ်တို့တခြားအာရဗ်မျိုးနွယ်တွေကကာဘာကျောင်းတော်ကိုဖြန်လဲပြီးတော့မိုးမှန်ဖို့ရအတွက်လိုအပ်လေလိုအပ်လာပြီးဆန္ဒရှိကြတဲ့အခါကျတော့သူတို့မိုးမှန်ပြုပင်ကြတယ်ကာဘာကျောင်းတော်ရဲ့ဥဒ္ဒတိုင်းအဆောင်ကိုပြန်လဲပြီးတော့ပြုပြင်မိုးမှန်တည်ဆောင်ကြတယ်ပေါ့နော်အဲ့တော့သူတို့ကာဘာကျောင်းတော်ကိုမိုးမှန်တည်ဆောင်ကြပြီးတဲ့နောက်မှာအလ်ဟဂျရုလ်အစဝဒ်လို့ခေါ်တဲ့ကြောက်မဲပေါ့နော်အမဲရောင်ရှိတော့ကြောက်အမဲရောင်ကအမှန်ကအဲ့ဒီကြောက်ကဂျန္နာပေါ်နေပြီးတော့အလ္လာဟ်ရှေ့ကချပေးတဲ့ကြောက်ချပေးခြင်းခံတဲ့အခါမှာအဲ့ဒီကြောက်ကအဖြူရောင်ကြောက်ကအဖြူရောင်လူသားတွေကကာဘာကျောင်းတော်တော်ဝဖ်လဲပြီးလို့ရှိရင်နန်းနာများတော့လူသားတွေရဲ့ပြင့်မှုကြောင့်အဲ့ဒီကြောက်အဖြူရောင်အမဲရောင်ပြောင်းသွားတာအလာကြောင့်ကိုအလ်ဟဂျရုလ်အစဝဒ်အလ်ဟဂျရုဆိုတာကကြောက်ခဲကြောက်တုံးအလ်အစဝဒ်အမဲရောင်အမဲရောင်ကြောက်တုံးပေါ့နော် black stone ပေါ့အဲ့တော့ဒီ black stone ဆိုတာကကျွန်တော်တို့ကဘာမှကောင်းကျိုးလည်းမပေးနိုင်ဘူးဆိုးကျိုးလည်းမပေးနိုင်ဘူးနော်ဒါပေမဲ့ဒီ black stone ကဒီကြောက်မဲကအလ်ဟဂျရုလ်အစဝဒ်ကမုံမြတ်တဲ့ကြောက်ဖြစ်တယ်ဆိုပြီးတော့သမန်တော်မြတ်ကိုဟောရှမေကနန်းခိုင်းတယ်အော်ဘလလို့ရှိရင်ကြောက်မဲကိုနန်းရှုပ်ခိုင်းအဲ့တော့ကျွန်တော်တို့ဒီတမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်မှာကွယ်လွန်ပြီးတဲ့နောက်အိုမာရာဒီယัลလာဟူဒုတိယခလီဖာအိုမာဘောနော်ဟောဒုတိယခလီဖာဖြစ်ခဲ့တယ်အဲ့ဒီအိုမာကရာဒီယัลလာဟူသူကတည်းကြတော့ကြောက်မဲကိုအဲ့ဒီအလ်အဟဂျရုလ်အစဝကြောက်မဲကိုနန်းတဲ့အခါသူဘာပြောလဲကြောက်မဲကိုအေးယာالحجر الأسود جاومين أنك لا تنفع ولا تضر أتينا كون جولة مبينة وسو جولة مبينة ولو لم أرى رسول الله صلى الله عليه وسلم قبلك ما قبلتك كما نمي صلى الله عليه وسلم أتينا نانا نانا متويكي نامي لنما مهبوه أمه دكينا جاو سورة أبا مبينة كون جولة مبينة وسو جولة مبينة أرو سورة أبا သမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်အသင်ကိုနန်းလို့ငါလည်းနန်းတာအိုမာရောဒီအလန်ဟူအဲ့တော့တမန်တော်မြတ်နန်းနေဆိုတာကောင်းမှုလုပ်ရဖြစ်သွားပြီနော်အလ္လာဟ်ရှ်မေကကြောက်မဲကိုနန်းခိုင်းတယ်အဲ့တော့ကျွန်တော်တော်ဝတ်သွားလဲတဲ့ခါဘာကြောင့်လို့ကိုတော်ဝတ်လဲတဲ့ခါမှာကြောက်မဲကထုမြက်တဲ့ကြောက်ဖြစ်တယ်တမန်အဲ့ဒီလူတိုးဝေးမှုမရှိဘဲနဲ့ကြောက်ကိုလွတ်လွတ်လပ်လပ်နန်းလို့ရရှင်တာကောင်းတယ်နော်ဆွန်းနံတော့ဖြစ်တယ်အဲ့တော့အဲ့ဒီကြောက်ကကျွန်တော်ကောင်းကျိုးလည်းမပေးနိုင်ဘူးဆိုးကျိုးလည်းမပေးနိုင်ဘူးဒါကျွန်တော်တို့သတိထားကောင်းကျိုးဆိုးကျိုးပြီးတာအာလာဟူရှင်မစ်ဘာဒီပဲနော်ကောင်းပြီအဲ့တော့ခုနကကျွန်တော်ပြောတယ်ကာဘာကျောင်းတော်ကိုရေတိုက်စားတဲ့ခါကျတော့ကိုရိုက်ရှ်မျိုးနွယ်နဲ့တခြားအရောက်တွေကဒီမျိုးနွယ်စုများကအာရဗ်မျိုးနွယ်စုများကကာဘာကျောင်းတော်ကိုပြန်လည်ပြီးတော့မုံမှန်တည်ဆောင်ကြတယ်သူတို့မုံမှန်တည်ဆောင်ပြီးတဲ့ခါကျတော့ဟာဟဂျရ်အလ်ဟဂျရ်အစဝဂတ်ခုတည်းရှိတာဟုတ်အဲ့မှာကွဲလွဲဖြစ်ကြတော့သူတို့ကအဲ့ဒီအာရဗ်မျိုးနွယ်တွေကကိုရိုက်ရှ်အပေါင်းကာဘာကျောင်းတို့ကိုလူများမှသူတို့ကချစ်မြတ်နိုးကြတန်ဖိုးထားကြမုံမြတ်တဲ့နေရဆိုပြီးတော့အားလုံးအယုံကြည်ကြတယ်အဲ့ဒီခေတ်မှာလေအဲ့တော့ကာဘာကျောင်းတို့ကိုစောင့်တိစောင့်ပြီးတဲ့နောက်ပိုင်းမှာအလ်ဟဂျရ်အလ်အစဝဒ်ကြောက်မဲကိုထားဖို့ရတဲ့မျိုးနွယ်စုတိုင်းခေါင်းဆောင်ကအဲ့ဒီဂုံတိတ်ခကြောက်ခဲကိုဂိုင်းပြီးထားကျင်ကြတယ်အကွဲလွဲဖြစ်ကြရောဖြစ်ကြတဲ့အခါမှာနောက်ဆုံးသူတို့တိုင်မင်းတိုင်မင်းနဲ့အာကောင်းပြီးလူတယောက်ကအကြံပေးတယ်ကောင်းပြီကျွန်တော်တို့ဒီအလ်မစဂျီဒ်အလ်ဟာရမ်ကာဘာကျောင်းတော်ရဲ့ဒီတကပောက်ကနေပြီးတော့ပထမဆုံးဘသူဝင်လာတယ်သူ့ဆုံးဖြတ်ခိုင်းမယ်ဟောကျွန်တော်တို့ထဲကနေပြီးတော့ဘသူကကြောက်မဲကိုကာဘာကျောင်းတော်မှာပြန်ထားဖို့တဘောတူကြလားဆိုအားလုံးတဘောတူကြတယ်ဆိုတော့အားလုံးဒီကာဘာကျောင်းတော်ရဲ့ဝင်ပေါက်တဘောကိုအားလုံးတကယ်ယူဆိုင်ပြီးတော့ကြည်နေကြတဲ့အခါမှာပထမဆုံးဝင်လာတဲ့ပုဂ္ဂိုလ်ကသမန်တော်မြတ်ကြီးမုဟမ္မဒွန်းဆလ္လာလဟူအလัยဟီဝဆလမ်ဖြစ်နေတယ်အဲ့တော့သူတို့အားလုံးတဘောတူတာတူထားကြခဲ့တဲ့အတိုင်းသမန်တော်မြတ်ဆောဆန်ကိုအဲ့တော့တော့သမန်တော်ကသမန်တော်မဖြစ်သေးဘူးပေါ့နော်သ
မန်တော်နှစ်ပေါင်းအဲအသက်40မှာဖြစ်တော့အသက်40မတိုင်ဖြစ်မတိုင်ခင်ဖြစ်တယ်ဖြစ်ဖြစ်အိုးတမန်တော်မုဟမ္မဒ်ဆိုတဲ့ဆလ္လာလာဟူအလัยဟိဆလမ်လူငယ်ဝင်လာပြီဆိုတော့အားလုံးကဝမ်းတာကြတယ်ဘာဖြစ်လို့လဲဆိုရှင်မက္ကာမှာတမန်တော်မြတ်ကအဆောဒီဘုလ်အမီယူဒာဖြောင်းမတော်ဒူးဆိုပြီးတော့နာမည်ကျော်ကြတာအချင်းဇာရီတာလူနေရာမှာကောင်းမွန်မုံမြတ်တော်ဒူးသူတော်သူတော်စင်ဒူးဒူးမြတ်လောင်းပေါ့နော်အလုံးဝန်တာကြဝန်တာကြတော့တမန်နမိတ်ကိုသူတို့ကဆုံးဖြတ်ပူရတယ်ဆုံးဖြတ်စီတယ်ဘဒူကျွန်တော်တို့တွေကနေပြီးတော့ဒီမျိုးနယ်စုကတော့အားလုံးကနော်ကောင်းဆောင်တွေအားလုံးဒီအလ်ဟဂျရ်အစဝဒ်ဘူကာဘာကျောင်းနာမှာထားခြင်းကြတယ်အခုကျွန်တော်အားလုံးသဘောတူတာကဒီကာဘာကျောင်းတော်ကဒီအလ်မစဂျစ်အလ်ဟာရမ်ဝူကျောင်းတော်ရဲ့ဒီတကဘာကနေဘဒူအရင်ဆုံးဝင်လာမလဲအဲ့ဒီဝင်အဲ့လူလူကိုကျွန်တော်ကဆုံးဖြတ်ပူရတယ်ဆုံးပြတ်ပေးဖို့ရအတွက်သဘောတူထားကြတယ်အခုအတင်ကဝင်လာတယ်ဆိုတော့ကျွန်တော်တို့ဆုံးပြတ်ထားဒီအတိုင်းသဘောတူခဲ့ကြဒီအတိုင်းအတင်ဆုံးပြတ်ပေးပါဓမ္မနမိကိုသူတို့ကတောင်းဆိုကြတယ်အခါမှာဓမ္မနမိညာမျိုးမိကဘယ်လောက်ဒီနော်မြတ်တာတယ်မြင့်မြတ်တယ်ဆိုလို့ရှိရင်အေးကောင်းပြီဆိုတော့ဓမ္မနမိကကိုယ့်ရဲ့ခြုံတယ်ချွပြီးတော့မျိုးနယ်စုတွေကိုလူတိုင်းလူမျိုးနယ်စုတိုင်းကောင်းဆောင်ကိုခြုံတယ်တစ်ဖက်စီခိုင်ခိုင်နေခိုင်ခိုင်ပြီးတော့အလ်ဟဂျရ်အစဝဒ်ကိုအဒီချုံတဲ့အလဲမှာထားထားတော့ဆိုလိုတာကလူတိုင်းလူတိုင်းဟာအလ်ဟဂျရ်အစဝဒ်ကိုမရတဲ့ခွင့်ရရကြတယ်နော်အလုံးအဝါဒါကြီးလို့ကြတယ်တမန်တော်ဆလ္လာလာဟူအလัยဟိဝါဆလမ်ကသူ့ရဲ့လက်တော်နဲ့ယူပြီးဟဂျရ်အစဝဒ်ကိုလက်တော်နဲ့ယူပြီးတော့သူ့ရဲ့နေရာမှာပြန်ထားပြီးခဲ့တယ်ဆလ္လာလာဟူအလัยဟိဝါဆလမ်တမန်တော်ဆလ္လာလာဟူအလัยဟိဝါဆလမ်ရဲ့ဒီအလ်ဟဂျရ်အစဝဒ်နဲ့ပတ်သက်တဲ့အဖြစ်အပျက်လေးတခုပေါ့နော်အဲတော့ကျွန်တော်တို့တမန်နမေဆလ္လာလာဟူအလัยဟိဝါဆလမ်အထုပ်ပတိကိုလေ့လာရတာတမန်နမေရဲ့ယုံကြည်မှုတမန်နမေပေါ်မှာထားတဲ့ယုံကြည်မှုမှန်ကန်ပို့ပြီးတော့တိုးတက်အောင်တိုးပွားအောင်တမန်နမေပေါ်မှာချစ်တဲ့အချစ်ပို့ပြီးတော့တိုးပွားအောင်တမန်နမေရဲ့နောက်လိုက်နောက်ကိုကျွန်တော်မှန်ကန်စွာလိုက်နာနိုင်အောင်ကျွန်တော်လေ့လာရခြင်းဖြစ်တယ်ဘရဒါဆိုလို့ရှိရင်ဒီကျွန်တော်ရဲ့စတုတ္ထတအတွဲတည်းရဲ့သင်္ကန်းစာအခန်းနေပေါ့နော်သင်္ကန်းစာနေဖြစ်တယ်ဓမ္မနမေဆလ္လာလာဟူအလัยဟိဝါဆလမ်ရဲ့နာမည်တော်ချို့နဲ့ဂုဏ်တော်ချို့ကြောင့်ကျွန်တော်လေ့လာခဲ့ခြင်းဖြစ်တယ်အဲ့တော့ဒီမှာဒီသင်္ကန်းစာရဲ့အမိခွန်းအနေငယ်ရှိတယ်နံပါတ်၁ကဓမ္မနမေဆလ္လာလာဟူအလัยဟိဝါဆလမ်ဘယ်နာမည်နဲ့ကြော်ကြားခဲ့တယ်လဲတဲ့ရေးပေးမယ်နော်ဘယ်နာမည်ဖြင့်ကြော်ကြားဆုံးဖြစ်တယ်လဲနံပါတ်၄ကတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်အချားနာမည်နှစ်ခုလောက်ဖော်ပြပါတယ်နော်တမန်တော်မြတ်နာမည်အချို့အချားနာမည်နှစ်ခုလောက်ဖော်ပြမည်မိခုနံပါတ်၃ကတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ကိုရိုက်ရှ်ပြောတယ်ကိုရိုက်ရှ်များကဘာဖြစ်လို့အလ်အမီလို့ခေါ်ကြခဲ့ခေါ်ဆိုခဲ့ကြတယ်အလ်အမီဆိုပြီးတော့ကုန်းပွဲပေးခဲ့ကြတယ်လေဘာဖြစ်လို့လဲနော်နံပါတ်၄ကတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ရဲ့မိဘနှစ်ပါးတို့ရဲ့နာမည်ကိုဖော်ပြပါအဖေနဲ့အမေအဖေရဲ့နာမည်အမေရဲ့နာမည်နော်နံပါတ်5တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ရဲ့အဖိုးကဘာလုပ်လဲသူ့ရဲ့နာမည်ကိုပြောပြပါနော်နောက်ဆုံးမိခွန်းလေးကအလ်ဟဂျရ်အလ်အစဝဒ်ကျောက်မင်းကိုနော်သူ့ရဲ့နေရာမှာပြန်လည်ပြီးတော့ထားဖို့ရတယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ကနော်အာရမ်မျိုးနွယ်ကြမှာဘလို့ကိုရရှ်အပေါ့ဒီမနော်ဘလို့မျိုးတူကစီရင်ဆုံးဖြတ်ပေးခဲ့တယ်ဒါလေးကိုအတူချုံလေးဒီမှာပေးထားတယ်ကွက်လက်မှာရေးပေးပါတော့ဒါဆိုရှင်ဒီနေ့ကျွန်တော်ရဲ့စီရောတူရောဆူဆလ္လာလာဟူအလัยဟိဝါဆလမ်တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ရဲ့အတုပ္ပတိဇဒုတ်တာတန်မူလာတန်အစဉ်ဇဒုတ်တာတန်အတွဲ့တိမှသင်္ကန်းစာနေ့ကျွန်တော်လေ့လာခဲ့ခြင်းဖြစ်တယ်الله سبحانه وتعالى أعلم وصلى اللهم على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته